တော်လှန်ရေးမှာနိုင်ငံရေးကအဓိကကျသလားတော်လှန်ရေးကအဓိကကျသလားဆိုအေကတတ်သိပဲအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel မှာကြိုဆိုပါတယ်မြန်မာနိုင်ငံမှာဖိပွားနေတဲ့အကြောင်းနဲ့ပတ်သက်လို့နေ့စဉ်သတင်းကောက်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်ဦးနုတို့ NCG-UB အစိုးရကဒါတတ်သိပဲဦးနုတို့လည်းနိုင်ငံရေးမှာကြာရှုံးခဲ့တယ် NCG-UB လည်းနိုင်ငံရေးမှာကြာရှုံးခဲ့တယ်ဟောအခုAAသည်နိုင်ငံရေးမလုပ်ဘူးတော်လှန်ရေးတစ်ခုပဲဦးစားပေးလုပ်တယ်အခုအလိုလိုနေရင်ကိုဒီတော်လှန်ရေးကြောင့်ပဲရခိုင်ပြည်နယ်မှာအခုတရားဝင်သွားပြီဘင်္ဂလားဒေ့ရှ်ကသူ့ကိုတရားဝင်ဆက်ဆံနေတယ်အဲကြောင့်တော်လှန်ရေးကအဓိကနောက်တစ်ခုပြောဦးမယ်ဗိုလ်ချုပ်အောင်ဆန်းအင်္ဂလိပ်နဲ့ဂျပန်ကိုတော်လှန်တော့နိုင်ငံရေးကတော်လှန်ရေးက69သွားတာဗျနော်ဗိုလ်ချုပ်အောင်ဆန်းလက်ထက်မှာတော့ကလည်းဘာအစိုးရညာအစိုးရဆိုတာမရှိဘူးရဲဘော်သုံးကျိတ်တော်လှန်ရေးပဲတော်လှန်ရေးကိုဦးစားပေးတာဘာဝင်ကြီးညာဝင်ကြီးမရှိဘူးဗိုလ်ချုပ်အောင်ဆန်းဒီရဲဘော်သုံးကျိတ်ပဲအင်္ဂလိပ်ကိုတော်လှန်တယ်ဂျပန်ကိုတော်လှန်တယ်မြန်မာနိုင်ငံလွတ်လပ်ရေးရသွားတယ်ဒါကြောင့်မြန်မာနိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီးကိုယ်တိုင်တော်လှန်ရေးနဲ့နိုင်ငံရေးဘယ်ဟာကိုဦးစားပေးခဲ့တယ်လဲဆိုတော်လှန်ရေးကိုဦးစားပေးခဲ့တာတော်လှန်ရေးနိုင်တာနဲ့နိုင်ငံရေးကအလိုလိုအောင်မြင်တယ်တော်လှန်ရေးနိုင်တာနဲ့နိုင်ငံရေးကသူ့အတူအလိုလိုကိုအောင်မြင်တယ်အလိုလိုကိုအောင်မြင်တယ်ဒါကြောင့်တော်လှန်ရေးကပဲလက်ရှိအောင်မြင်မှုတွေကိုရသွားတယ်ဆိုတာအခုကိုအကန်တို့ TNLA တို့ A တို့ကဒါတတ်သေးပဲ A တို့ဆိုတာဒါတခြားနိုင်ငံမဟုတ်ကိုယ်နိုင်ငံပဲဒါတတ်သေးပဲပေါ့နော်အခုဘင်္ဂလားဒေ့ရှ်ကခါလီလူကဘာပြောတယ်လဲဆိုရင်ဘယ်သူတွေဘာပြောကျွန်တော်တို့အတွက်ကိစ္စမရှိဘူးဂယုမဆိုင်ဘူးတဲ့ AA နဲ့ဘင်္ဂလားဒေ့ရှ်ကိုမဆက်ဆံပါနဲ့ဆိုပြီးတော့ဘသူကဘာပြောကျွန်တော်တို့ဂယုမဆိုင်ဘူးတဲ့နော်ကျွန်တော်တို့ရဲ့အချုပ်အခြာအာဏာနဲ့အကျိုးစီးပွားကိုကာကွယ်ဖို့အတွက်ဘသူနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့တွေ့ဆုံဆွေးနွေးရမယ်ဟောဘင်္ဂလားဒေ့ရှ်ကအချုပ်အခြာအာဏာကိုကာကွယ်ဖို့အတွက်ဘယ်သူနဲ့ဖြစ်ဖြစ်ဘယ်ဖွဲ့စည်းတဲ့ဖြစ်ဖြစ်ကျွန်တော်တို့တွေ့ဆုံဆွေးနွေးရမှာဖြစ်တယ်ဒါကြောင့်စစ်နိုင်ရင်တရားဝင်တယ်နိုင်ငံရေးဆိုတာတကယ်တော့စစ်ရေးလောက်အရေးမပါဘူးနိုင်ငံရေးဆိုတာစစ်ရေးလောက်အရေးမပါဘူးစစ်နိုင်ရင်သူကသူအော်တိုမက်တစ်တရားဝင်တယ်ဒါကြောင့်စစ်တပ်ကကန့်ကွက်တာကိုဘင်္ဂလားဒေ့ရှ်အစိုးရကပယ်ချလိုက်တယ်ဗျာရှက်စရာကြီးမင်းအောင်လှိုင်အတွက်ရှက်စရာကြီးစစ်တပ်ကကန့်ကွက်တာကိုဘင်္ဂလားဒေ့ရှ်အစိုးရကပယ်ချပြီးတော့ A နဲ့ဆက်ဆံမှာပဲတဲ့ဆက်ဆံမှာပဲတဲ့နော် A နဲ့ဆက်ဆံတာမမြင်ချင်ဘူးဆိုရင်အခုဘူးသီးတောင်မောင်တော့ကိုစစ်တပ်ကပြန်သိမ်းလိုက်တဲ့ဟောဘင်္ဂလားဒေ့ရှ်ကအဲ့လိုပြောတာနော် A နဲ့ဆက်ဆံတာမမြင်ချင်ဘူးဆိုရင်ဒီဘင်္ဂလားဒေ့ရှ်နယ်စပ်ဖြစ်တဲ့ဘူးသီးတောင်မောင်တော့ကိုစစ်တပ်ကပြန်သိမ်းတဲ့စစ်တပ်ပြန်သိမ်းလိုက်မယ်ဆိုရင်တော့သူတို့စစ်တပ်နဲ့ပြန်ဆက်ဆံမယ်တဲ့အခုလက်ရှိက A ဖြစ်နေတဲ့အတွက်ကြောင့်သူတို့ A နဲ့ဆက်ဆံမှာပဲတဲ့ကဘင်္ဂလားဒေ့ရှ်အစိုးရခါလီလူကပြောတာပေါ့နော်အခုလက်ရှိ A ဟာဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိနေတယ်တဲ့သူတို့နဲ့ဆက်ဆံရမယ်ဒါအမှန်တရားပဲတဲ့နော်အခုလက်ရှိ A ဟာဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိနေတယ်ဒါကြောင့်သူတို့နဲ့တေချာပေါက်ဆက်ဆံရမယ်ဒါဟာအမှန်တရားပဲမကြိုက်လဲမတက်နိုင်ဘူးတဲ့အဓိကဘုံဘုံတို့မိဘပြည်သူကိုပြောချင်တာတလုံးနဲ့ပဲ
AAD စစ်နိုင်တဲ့အတွက်ကြောင့်အခုရခိုင်ပြည်နယ်ရဲ့တရားဝင်အဖွဲ့အစည်းဖြစ်သွားပြီဗျာ AAD စစ်နိုင်တဲ့အတွက်ကြောင့်ရခိုင်ပြည်နယ်ရဲ့တရားဝင်အဖွဲ့အစည်းဖြစ်သွားပြီဘယ်နိုင်ငံနဲ့အခုဆက်ဆံနေသလဲဆိုရင်ဘင်္ဂလားဒေ့ရှ်နဲ့သူဆက်ဆံနေပြီဗျဒါကြောင့်စစ်နိုင်ရင်တရားဝင်တယ်စစ်မနိုင်ရင်ဘာတရားမှမဝင်ဘူးဦးနုလည်းစစ်မနိုင်တဲ့အတွက်ကြောင့်ကြရှုံးသွားတယ်1990 NCGUB အစိုးရလည်းစစ်မနိုင်တဲ့အတွက်ကြောင့်ကြရှုံးသွားတယ်အဲ့ဒီ88တုန်းကပဲ ABSDF ဆိုတာလေသူတို့လည်းစစ်မနိုင်တော့ကြရှုံးသွားတာပဲအခုဒီ2021 2025တော်လာရေးလေစစ်မနိုင်တဲ့ကောင်ကတော့ကြရှုံးမှာပဲစစ်မနိုင်တဲ့ကောင်ကတော့ကြံနေခဲ့မှာပဲဘာမှမရှိရင်ဘသူမှမလေးစားသလိုဘာမှမရှိရင်ဘသူမှလည်းအတိမတ်ပြုတ်မှာမဟုတ်ဘူးဖဖိုးတို့မိဘပြည်သူတွေကိုဖဖိုးဘဟုတုတ္တတစ်ခုပြောပြမယ်ဖဖိုးလည်းအရင်တော့ကနိုင်ငံရေးအကြောင်းတွေမသိခင်တော့ကဒါကိုမသိခဲ့ဘူးเนาะဒါကိုမသိခဲ့ဘူးအခုနိုင်ငံရေးအကြောင်းတွေတော်တော်များများသိလာမှဒါကိုသိခဲ့တာပေါ့အဲ့ဒါဘာလဲဆိုရင်နိုင်ငံတစ်ခုမှာအစိုးရကတစ်ခုပဲရှိတာလေနှစ်ခုရှိလို့မရဘူးသိလားနိုင်ငံတစ်ခုမှာအစိုးရကတစ်ခုပဲရှိလို့ရနှစ်ခုရှိလို့မရဘူးအခုအစိုးရရဲ့လောက်ပိုင်ခွင့်ရှိတဲ့ရုံးတွေကနားတွေကိုစစ်တပ်ကသိမ်းနှားတာနော်အစိုးရရဲ့လောက်ပိုင်ခွင့်ရှိတဲ့ရုံးတွေကနားတွေကိုစစ်တပ်ကသိမ်းနှားတာဒါကြောင့်နောက်တစ်ဖွဲ့ကိုနိုင်ငံတကာကအစိုးရလို့ပေးလို့မရတော့ဘူးနောက်တစ်ဖွဲ့ကိုနိုင်ငံတကာကအစိုးရလို့ပေးလို့မရတော့ဘူးအစိုးရဆိုတာတစ်နိုင်ငံမှာတစ်ဖွဲ့ပဲရှိရတာနှစ်ဖွဲ့ရှိလို့မရဘူးဖိုးပြောတာကိုသဘောပေါက်မယ်ထင်ပါတယ်အခုစစ်တပ်ကအစိုးရရဲ့လုပ်ပိုင်ခွင့်ရှိတဲ့ရုံးတွေကနားတွေကိုသိမ်းထားတဲ့အတွက်ကြောင့်သူတို့ကလက်ရှိအစိုးရဖြစ်နေတယ်အစိုးရဖြစ်နေတဲ့အတွက်ကြောင့်နောက်ထပ်အဖွဲ့တစ်ခုကိုဘယ်နိုင်ငံကမှအစိုးရယာတူပေးလို့မရတော့ဘူးပေးလို့မရတော့ဘူးတေလောက်အောင်စ조사ပေးလို့မရတော့ဘူးအစိုးရယာတူကိုလိုချင်တယ်ဆိုရင်အဲ့ဒီအဖွဲ့ကအစိုးရရုံးကနားတွေကိုတိန်းထားတဲ့အဖွဲ့ကိုနိုင်အောင်တိုက်တာပဲဆီးရီးယားလည်းဒီတိုင်းပဲအာဖဂန်နစ္စတန်လည်းဒီတိုင်းပဲအာဖဂန်နစ္စတန်ဆိုလို့ရှိရင်လည်းကြည်လေအစိုးရရုံးတွေကနားတွေကိုတာလီဘန်တွေကတက်သိမ်းလိုက်တာဟောတာလီဘန်တွေအခုအစိုးရဖြစ်သွားတယ်နော်အမေရိကန်ထောက်ပံ့ထားတဲ့အမေရိကန်ရဲ့ထောက်ပံ့မှုနဲ့လဲပတ်နေတဲ့အစိုးရကြီးတစ်ခုလုံးကိုဂျိုးဘိုင်ဒန်လက်ထက်မှာတာလီဘန်တွေကတက်သိမ်းပလိုက်တယ်အဲ့တော့အာဖဂန်နစ္စတန်နိုင်ငံကြီးတစ်ခုလုံးတာလီဘန်တွေရဲ့လက်ထက်ကိုကြာရောက်သွားပြီးတော့တာလီဘန်တွေကအစိုးရဖြစ်သွားတယ်အစိုးရဖြစ်ခြင်းအစိုးရရုံးတွေကိုသိမ်းရတယ်ဒါပဲအာဖဂန်နစ္စတန်လည်းဒီတိုင်းပဲအစိုးရဖြစ်ခြင်းအစိုးရရုံးတွေကိုသိမ်းအဲ့ဒီအစိုးရရုံးတွေကိုသိမ်းနိုင်အဲ့ဒါအစိုးရပဲသူ့ဘာသူတပုံမကလို့ဓမြပဲဖြစ်နေပြီသူ့ဘာသူတပုံမကလို့ဓမြပဲဖြစ်နေပြီစေအစိုးရရုံးတွေကိုဒါနိုင်အောင်သိမ်းအဲ့ဒီကောင်အစိုးရဖြစ်တယ်အခုဆီးရီးယားမှာကြည်လေဆီးရီးယားမှာအစိုးရရုံးတွေကိုအခုဆီးရီးယားတပုံတွေကတိတ်ပလိုက်တယ်တပုံလို့ပြောရင်တော်လန်ရေးလက်နက်ကင်တွေကတိတ်ပလိုက်တယ်9 ရက်ပဲကြာတယ်ဆီးရီးယားအစိုးရကိုဆီးရီးယားအစိုးရကိုဆီးရီးယားတော်လန်ရေးလက်နက်ကင်တွေကတိတ်ပလိုက်တယ်9 ရက်ထဲနဲ့အခုသူတို့အစိုးရဖြစ်သွားပြီအခုအစိုးရဖြစ်သွားပြီနိုင်ငံတကာနဲ့သူဆက်ဆံနေရတယ်ပြောကျင်တာကအစိုးရဖြစ်ခြင်းအစိုးရရုံးတွေကိုသိမ်းရတယ်နိုင်ငံတကာမှာငါ့ကိုအစိုးရအဖြစ်သိမှတ်ပြုပါငါ့ကိုအစိုးရအဖြစ်သိမှတ်ပြုပါလိုက်ပြောလို့မရဘူးလိုက်တောင်းလို့မရဘူး
အဲ့လိုတောင်းလို့ရကြီးဆိုရင်ကဘာမှာဘုံဘုံတို့တတ်သိတာရကတွေရှိရမှာပေါ့မရှိဘူးအဲ့လိုလိုက်တောင်းလို့အစိုးရဖြစ်တဲ့ဘယ်နိုင်ငံမှကဘာပေါ်မှာတတ်သိတာရကမရှိဘူးနော်ပါဇက်နဲ့လိုက်တောင်းလို့အစိုးရဖြစ်တယ်ဆိုတာဘယ်နိုင်ငံမှတတ်သိတာရကမရှိဘူးဒါကြောင့်အစိုးရဖြစ်ချင်ရုံးတွေကနားတွေကိုလိုက်သိမ်းရတယ်ရုံးတွေကနားတွေကိုသိမ်းနိုင်အစိုးရဖြစ်တယ်အာဖဂန်နစ္စတန်ကိုတာလီဘန်တွေသိမ်းနိုင်ခဲ့တယ်အခုတာလီဘန်တွေအစိုးရဖြစ်ပြီးအာဖဂန်နစ္စတန်ကိုတော်လှန်ရေးလက်နက်ဆီးရီးယားကိုတော်လှန်ရေးလက်နက်ကန်တွေသိမ်းနိုင်ခဲ့တယ်အခုဆိုဆီးရီးယားမှာတော်လှန်ရေးလက်နက်ကန်တွေကအစိုးရဖြစ်သွားပြီအစိုးရဖြစ်တခြားမကြည့်နဲ့တရုတ်ဟမ်အရင်တော့ကချန်ကေရှိတ်ကဒါတရုတ်နိုင်ငံရဲ့တရားဝင်အစိုးရဗျမော်စီတုံးကတဘုံဗျနော်ချန်ကေရှိတ်ကတရားဝင်အစိုးရမော်စီတုံးကတဘုံမော်စီတုံးကအဲ့ဒီတရားဝင်အစိုးရကိုတက်သိမ်းပလိုက်တာချန်ကေရှိတ်ဒီထိုင်ဝမ်ကိုထွက်ပြေးရတယ်မော်စီတုံးအစိုးရဖြစ်သွားတယ်ထိုင်ဝမ်ဒီကနေ့ထိနိုင်ငံစည်ရေးမပေါက်ဘူးဒါပေမဲ့နိုင်ငံအနေနဲ့တော့သူနေနေတာပဲနိုင်ငံစည်ရေးမပေါက်ဘူးနော်ဒါကြောင့်မော်စီတုံးတဲ့ချန်ကေရှိတ်ဘသူကအစိုးရလဲဘသူကတဘုံလဲကြည့်ပါမော်စီတုံးကတဘုံချန်ကေရှိတ်ကအစိုးရဒါပေမဲ့မော်စီတုံးကချန်ကေရှိတ်ကိုတင်လိုက်တဲ့အခါမှာမော်စီတုံးဒီတရုတ်ပြည်သူသမ္မတနိုင်ငံကြီးကိုပိုင်သွားတာဗျဟမ်မော်စီတုံးတရုတ်ပြည်သူသမ္မတနိုင်ငံကြီးကိုပိုင်သွားတာမော်စီတုံးအစိုးရဖြစ်သွားတယ်ချန်ကေရှိတ်ကအခုမျက်နှာငယ်လေးနဲ့အခုထိုင်ဝမ်ဆိုပဲကြည့်လိုက်မျက်နှာငယ်လေးနဲ့ဒါကြောင့်ကမ္ဘာရဲ့သမိုင်းနေမှာရောမြန်မာနိုင်ငံရဲ့သမိုင်းနေမှာရောဖို့တို့တတ်သိတာရကတွေကိုကြည့်လိုက်အစိုးရဖြစ်ချင်ဗဇက်နဲ့လိုက်တောင်းလို့မရဘူးဘယ်သူမှလည်းပေးလို့မရဘူးအစိုးရဆိုတာနိုင်ငံတစ်ခုမှာတစ်ဖွဲ့ပဲရှိရတယ်ဒါကြောင့်အစိုးရဖြစ်ချင်ဘာလုပ်ရမလဲဆိုအစိုးရဖြစ်ချင်အဲ့ဒီနိုင်ငံရဲ့အချုပ်အခြာအာဏာတွေကိုပိုင်တဲ့ရုံးတွေကနားတွေကိုသိမ်းရတယ်အဲ့ဒီနိုင်ငံရဲ့အချုပ်အခြာအာဏာတွေကိုပိုင်တဲ့ရုံးတွေကနားတွေကိုသိမ်းရတယ်အဲ့ဒီရုံးတွေကနားတွေကိုသိမ်းမှသာလျှင်ဒါအစိုးရဖြစ်တယ်ဘာမှမရှိဘဲနဲ့ဘသူမှဗဇက်နဲ့အစိုးရမခန့်ဘူးနော်ဘာမှမရှိဘဲနဲ့ဗဇက်နဲ့သာအစိုးရခန့်လို့ရကြည်ဆိုဦးနုကြီးအစိုးရဖြစ်မှာပေါ့ဟုတ်တယ်မလားဦးနုကြီးအစိုးရဖြစ်မှာပေါ့ဒါကြောင့်အစိုးရဖြစ်ခြင်းအခုမဲအွန်လိုင်းသိမ်းထားတဲ့ရုံးနေကနားတွေကိုပြန်သိမ်းတော်လှန်ရေးကိုနိုင်အောင်စ조사ဒါမှအစိုးရဖြစ်မှာဘာမှမရှိဘဲနဲ့ဘယ်သူမှအသိမှမပြုဘူးဘာမှလည်းအစိုးရမဖြစ်ဘူးနော်ဒါဘုတ်ကမ္ဘာရဲ့တတ်သိတာရကမြန်မာနိုင်ငံရဲ့တတ်သိတာရကတွေကိုဘုတ်ပြည်သူကိုဒါပြောပြပေးတယ်ပေါ့ဘုံသိသလောက်တတ်သလောက်ပေါ့နော်နောက်တစ်ခုကဗမော်မြို့ထဲမှာစစ်ကောင်စီတပ်ဆွဲထားတဲ့နေရာတွေကိုအခု KIA ကသိမ်းပိုက်ပြီးတော့တိုက်ပွဲတွေဆက်လက်ပြီးပြင်းထန်နေတယ်ဟောဗမော်မြို့ဆော့အောက်တော့မယ်တက်တဲလေးပဲကြံတော့တယ်အခု KIA ကဗမော်မြို့ထဲထိကိုသိမ်းပြီးသွားပြီဗမော်မြို့ထဲထိကိုသိမ်းပြီးသွားပြီနော်အခုမြို့ထဲကရက်ကွက်တချို့ကို KIA ကသိမ်းပြီးသွားပြီနော်မြို့သိမ်းတိုက်ပွဲကတော့ပြင်းထန်နေတုံးပဲတဲ့အခုစစ်တပ်ကလေကြောင်းကနေဒရက်ဆက်ပြစ်နေတယ် KIA ကဗမော်မြို့ကိုသိမ်းတာအခုမြို့ထဲထိရောက်သွားပြီမကြခင်ဗမော်မြို့စွတ်အောက်တော့မယ်ပေါ့နော်အဲ့ဒါဝမ်းသာစရာသတင်းကောင်းတစ်ခုနောက်ဝမ်းသာစရာသတင်းတစ်ခုကရှမ်းပြည်နယ်တောင်ပိုင်းပအိုးဒေသအတွင်းမှာရှိတဲ့တက်ကြွတဲ့ပအိုးလူငယ်တွေဖွဲ့စည်းထားတဲ့ပအိုးလူငယ်အကယ်ဒမီ PYA ဟောပအိုးလူငယ်အကယ်ဒမီ PYAD တော်လန်ရေးကိုကြိုးစားတိုက်နေတဲ့ PNLO PNLA နဲ့အခုပူးပေါင်းလိုက်တယ်ကောင်းလိုက်တာပအိုးပါအခုတ
ပုံနဲ့တော်လန်ရေးဆိုပြီးနှစ်ဖွဲ့ရှိတယ်တပုံက PNA PNO အဲ့ဒါတပုံတော်လန်ရေးက PNLA PNLO နောက်ပိုးလူငယ်အကယ်ဒမီ PYA ကအခုတော်လန်ရေးမှာပါဝင်တိုက်ခိုက်နေတဲ့ PNLO PNLA နဲ့ပူးပေါင်းလိုက်တာဒါတော်တော်ကောင်းတယ်မိုးနေလဲစီးလုံးသွားပြီမိုးနေလဲအကုန်ပေါင်းကုန်ပြီပိုးလဲဒါစီးလုံးသွားပြီပိုးလဲပေါင်းနေပြီကရင်နေပဲကြံတော့တယ်နော်ကရင်နေလဲအခုစစ်တိုက်နေတယ်BGF DKBA ကစစ်တပ်ဘက်ပါနေတယ်ပေါ့နော် BGF နဲ့ DKBA ဒါဟို KNU KNLA KNDO နဲ့ပူးပေါင်းလိုက်မယ်ဆိုရင်တော့ဒါကရင်နေပြန်စီးလုံးသွားမှာပေါ့နော်ပြန်စီးလုံးသွားမှာဒါကြောင့်အခုတိုင်းရင်းသားတွေပြန်လဲပေါင်းစည်းကုန်ကြတာဒါဝမ်းသာစရာပဲပေါ့နော်အခုဘဘတို့နိုင်ငံကိုဘယ်သူမှကူညီစရာမလိုဘူးရှိသမျှတိုင်းရင်းသားတွေအကုန်လုံးပေါင်းတိုက်ရင်ကိုမင်းအောင်လိုက်ပြုတ်တယ်မစည်းလုံးကြလို့အခုကြည့်လေရှမ်းနှစ်ဖွဲ့ကစစ်မတိုက်ဘူး RCSS SSA SSPB SSA စစ်မတိုက်ဘူးနှစ်ဖွဲ့စလုံးကအင်အားရှိတယ်စစ်မတိုက်ဘူးနောက် PNO PNA စစ်တပ်ဘောမနောက်ချင်း ZRA စစ်တပ်ဘောမ BGF DKBA စစ်တပ်ဘောမတကယ်ဆိုရင်ဒီတိုင်းရင်းသားလက်နက်ကိုင်တွေကနော်တော်လှန်ရေးသမားတွေနဲ့အတူတူပေါင်းပြီးတော့မီးရှို့ခြင်းတို့ရှို့ကွာဘုံကျဲတင်ခြင်းတို့ကျဲကွာငါတို့တိုက်မယ်ကွာအသေးမဲ့အတူတူတိုက်မယ်ကွာဆိုပြီးတော့ဖို့တိုက်ကြည့်ပါလားတလားတော့မကြောက်ဘူးတော်လှန်ရေးပြီးတယ်တိုင်းရင်းသားတွေမတိုက်ကြလို့နော်မညီညွတ်ကြလို့တကယ်တိုက်ကြည့်တလားနဲ့ပြီးတယ်တကယ်တိုက်ကြည့်တလားနဲ့ပြီးတယ်နောက်တစ်ခုကအခုအကြမ်းဖက်စစ်သွေးကြွခေါင်းဆောင်မင်းအောင်လှိုင်ရုရှားကိုရောက်နေတဲ့အချိန်မှာယူကရိန်းကရုရှားနိုင်ငံမော်စကိုကိုတာဝေးပစ်ဒုံးကြီးနဲ့တတိယအကြိမ်ပြစ်ခတ်တိုက်ခိုက်တယ်နော်တတိယအကြိမ်ပြစ်ခတ်တိုက်ခိုက်တယ်အကြမ်းဖက်စစ်သွေးကြွခေါင်းဆောင်မင်းအောင်လှိုင်ရုရှားနိုင်ငံကိုရောက်နေတဲ့အချိန်မှာမော်စကိုမြို့ကိုယူကရိန်းကတတိယအကြိမ်လေကြောင်းကနေတိုက်ခိုက်တယ်ဗျာအဲ့ဒါရုရှားနိုင်ငံလေကြောင်းခရီးစဉ်240ကျော်ဖြတ်သိမ်းရွှေ့ဆိုင်းလိုက်ရတယ်ရုရှားနိုင်ငံလေကြောင်းခရီးစဉ်240ကျော်ဖြတ်သိမ်းရွှေ့ဆိုင်းလိုက်ရတယ်မင်းအောင်လှိုင်ကိုပြစ်ထလိုက်စမ်းပါဗျာဒီကောမြန်မာနိုင်ငံကိုပြန်မရောက်ဘဲနဲ့ရုရှားမှာတရဏဂုံတင်ရအောင်ဒီကောင်ပြစ်ထလိုက်စမ်းပါယူကရိန်းရဲ့ဒရုန်းတိုက်ခိုက်မှုကြောင့်အခုရုရှားနိုင်ငံမှာတော်တော်လေးပျက်စီးသွားတယ်ပေါ့နော်ပူတင်ကဘလို့ကြွားထားတယ်လဲဆိုရင်နိုင်ငံတကာကခေါင်းဆောင်တွေကိုသူယူကရိန်းကိုစစ်နိုင်နေပြီတဲ့နော်ယူကရိန်းကိုစစ်နိုင်နေပြီဆိုပြီးတော့သူကကြွားထားတာအခုကမ္ဘာခေါင်းဆောင်တွေရုရှားရောက်နေတဲ့အချိန်မှာယူကရိန်းကမော်စကိုမြို့ကိုဒရုန်းနဲ့တိုက်ခိုက်တော့ပူတင်အဆက်တွေကွဲပြီပေါ့သူကြွားထားတာကယူကရိန်းကိုသူထိန်းချုပ်နိုင်နေပြီယူကရိန်းကိုသူစစ်နိုင်နေပြီဆိုပြီးသူကြွားထားတာအခုသူကြွားထားတဲ့ခေါင်းဆောင်တွေရုရှားကိုရောက်နေတဲ့အချိန်မှာကိုယူကရိန်းကတိုက်ခိုက်တော့သူအဆက်ကွဲတာပေါ့ဗျာအဆက်ကွဲတာပေါ့နောက်တစ်ခုကမဲအောင်လိုက်စစ်တပ်ကအပြစ်ရက်ပြီးနိုင်ပိုင်းအတွင်းမှာကိုကောလင်းမျိုးကိုဘုံကျဲတိုက်ခိုက်တယ်ကောလင်းမျိုးကိုဘုံကျဲတိုက်ခိုက်တာ6ကြိမ်ရှိပြီနော်ဒီအပြစ်ရက်ဆဲတဲ့ကာလမှာကို6ကြိမ်ရှိပြီကောလင်းမျိုးကိုစစ်တပ်ကတိုက်ခိုက်တာစာနဲ့တာအပြစ်ရက်တာတကယ်အပြစ်မရဘူးမဲအောင်လိုက်စစ်တပ်ကနော်ဘလောက်တောင်ရဆက်ဆက်ဘုံကျဲခဲ့တယ်လဲဆိုရင်လေနဲ့လည်းဘုံကျဲတယ်နော်
လက်နက်ကြီးတွေနဲ့လည်းပစ်တယ်စစ်ကြောင်းတွေလည်းထိုးတယ်မိယူတယ်တခုမှအပြစ်မရဘူးမြေပြင်မှာရောဝေဟင်မှာရောတခုမှအပြစ်မရဘူးဒါပေမဲ့စာနဲ့တော့သူကတော့အပြစ်ရထားတာပဲစာနဲ့တော့အပြစ်ရထားတာပဲဘာဖြစ်လို့သူကစာနဲ့အပြစ်ရခဲ့တာလဲဆိုရင်ရုရှားသွားတဲ့အချိန်မှာဟန်ဆောင်ကောင်းအောင်လို့ဟန်ပြအနေနဲ့အပြစ်ရတာပေါ့ကွာနော်ရုရှားသွားတဲ့အချိန်မှာနိုင်ငံတကာရဲ့ခေါင်းဆောင်တွေရဲ့အရှိမှာဟောမြန်မာနိုင်ငံငလင်လှုပ်ခံထားရတယ်ဒါကြောင့်သူအပြစ်ရထားတယ်ပေါ့နော်နိုင်ငံတကာရဲ့ခေါင်းဆောင်တွေရဲ့အရှိမှာသူအပြစ်ရထားတယ်ဆိုပြီးတော့ပြောလို့ရအောင်စာနဲ့အပြစ်ရတာတကယ်တမ်းလက်တွေ့ကဘာအပြစ်မှမရဘူးနေ့စဉ်နေ့တိုင်းဘုံကျဲတက်ဖြတ်နေတာပဲနော်ဘုံကျဲတက်ဖြတ်နေတာအဲ့ဒီစာနဲ့အပြစ်ရထားတဲ့အချိန်တွင်းမှာအခုစစ်တပ်ကလေချောင်းနဲ့ဘုံကျဲတာပြည်သူပေါင်း300နီးပါးသေသွားပြီစဉ်းစားကြည့်နော်ငလင်လောက်တာကမတ်လ28ရက်နေ့ပြီးတော့ဧပြီလအခုမှမေလ8ရက်ပဲရှိသေးတယ်တလကျော်ပဲရှိသေးတယ်အဲ့ဒီတလကျော်မှာဘုံကျဲတာပြည်သူပေါင်း300နီးပါးသေသွားပြီအဲ့ဒါဘာအပြစ်ရက်တာပြည်သူပေါင်း300နီးပါးနော်နဲတာမဟုတ်ဘူးနော်ဒါလေချောင်းနဲ့ဘုံကျဲတာတခုပဲရှိသေးတယ်နော်မြေပြင်မှာလက်နက်ကြီးနဲ့ပစ်တာတို့မီးရှို့တာတို့တပ်ဖြတ်တာတို့မပါသေးဘူးလေချောင်းတစ်ခုတည်းနဲ့ဘုံကျဲတာကိုဒီတလကျော်အတွင်းမှာကိုပြည်သူပေါင်း300သေသွားပြီ300နီးပါးသေသွားပြီအပြစ်ရက်တယ်ဆိုလို့ပြောပြတာပါဘာအပြစ်မှမရက်ဘူးနော်ပြည်သူပေါင်း300နီးပါးတောင်သေသွားပြီဗျနောက်တစ်ခုကဝမ်းသာစရာသတင်းတစ်ခုကထိုင်းရောက်နေတဲ့မြန်မာအလုပ်သမားဇနီးမောင်နဲ့ထိုင်းဒီဘတ်6တန်းစုကြီးကိုပေါက်တယ်နော်ပေါက်သွားတဲ့မြန်မာအလုပ်သမား2ယောက်ကပယံလုံးရတယ်ဗျနော်ပယံလုံးနေတဲ့မြန်မာအလုပ်သမား2ယောက်ဇနီးမောင်နဲ့ပေါ့နော်ထိုင်းဒီဘတ်6တန်းစုကြီးကိုပေါက်သွားတယ်ဟိုတို့ဘတ်1တန်းကို3000ကျော်တယ်ဘတ်6တန်းဆိုတော့3000နီးပါပဲဗျနော်ဘတ်1တန်းကို3000ကျော်တယ်ဘတ်6တန်းဆိုတော့3000နီးပါပဲပတ်စံ3000နီးပါပဲဗျနဲတာမဟုတ်နောက်တစ်ခုကထိုင်းနိုင်ငံထိုင်းမြန်မာနယ်စပ်မဲဆောက်မှာတနတ်သမားကလူတွေကိုလိုက်လံပစ်ခတ်တယ်အဲ့ဒါကိုထိုင်းစစ်တပ်ကအထိကိမရှိဘဲနဲ့ဖမ်းဆီးနိုင်ခဲ့မဲဆောက်မှာရွှေဆိုင်တွေလူခံရတယ်ဓမြတိုက်ခံရတယ်အနုချမ်းစီးခံရတယ်အခုတနတ်သမားတွေတောင်းညမ်းတယ်အဲ့ဒါတွေအကုန်လုံးကဟိုးတို့မိဘပြည်သူတွေသွေးရိုးသားရိုးမဟုတ်ဘူးဟိုးတို့မိဘပြည်သူတွေကတာမန်ပဲနော်ဓမြတိုက်ခံရတယ်ဆိုဒီလောက်ပဲရွှေဆိုင်တွေလူခံရတယ်ဒီလောက်ပဲတနတ်သမားကတနတ်နဲ့ဝိရရန်ကပြီးလိုက်ပြစ်နေတယ်ဒီလောက်ပဲတကယ်တော့အဲ့ဒီရဲ့နောက်ွယ်မှာဘာသူရှိလဲဆိုရင်မင်းအောင်လိုက်လုံနေတာမင်းအောင်လိုက်ခိုင်းနေတာအဲ့ဒါတွေကဘာဖြစ်လို့လဲဆိုတော့မဲဆောက်မှာကတော်လှန်ရေးသမားနိုင်ငံရေးသမားစစ်ဘေးရှောင်အများစုနေကြတာတော်လှန်ရေးသမားတွေလည်းအများကြီးပဲနိုင်ငံရေးသမားတွေလည်းအများကြီးပဲစစ်ဘေးရှောင်တွေလည်းအများကြီးပဲမဲဆောက်မှာနေကြတာနော် CDN တွေလည်းမနှဲဘူးပဲတော်တော်များများကစာရွက်စာတမ်းအထောက်အထားတွေမရှိကြအောင်အဲ့ဒါကိုသိလို့တော်လှန်ရေးသမားတွေကိုဒုက္ခပေးခြင်းလို့နော်မဲအောင်လိုင်းစစ်တပ်ကပတ်စံပေးပြီးတော့မဲဆောက်မှာအခုလိုပြဿနာပေါင်းစုံတွေဖန်တီးတာပြောချင်တာကထိုင်းနိုင်ငံရဲ့အမြင်မှာဟာမဲဆောက်မှာအရင်တော့ကအေဂျင့်နဲ့အခုကြမှာအေဂျင့်မှုမရှိတော့ဘူးတည်ငြိမ်မှုမရှိတော့ဘူးတရားဥပဒေစိုးမိုးမှုမရှိတော့ဘူးမဲဆောက်သည်ဖြစ်ချင်တိုင်းဖြစ်နေတာပဲဆိုပြီးတော့မဲဆောက်ကိုကောင်းကောင်းမွန်မွန်
နယ်မြေရှင်းလင်းရေးတွေလုပ်ပါငြိမ်ဝက်ပြပြအောင်လုပ်ပါတည်ငြိမ်အေးချမ်းအောင်လုပ်ပါဆိုပြီးတော့မဲဆောက်အစိုးရကဖိအားပေးအောင်လို့အစိုးရကမဲဆောက်ကိုဖိအားပေးအောင်လို့မင်းအောင်လိုက်ကတက်တက်ကိုပတ်စံပေးပြီးခိုင်းနေတာအခုလိုတနတ်သမားတွေနော်ရန်တန်ပြစ်ခတ်တာတွေရွှေဆိုင်ဓမြတိုက်တာတွေလူတာရက်တာတွေဟောတွက်လားအရင်တော့ကမဲဆောက်ကအေဂျင့်နဲ့ဟမ်အခုမြန်မာနိုင်ငံကစစ်ဘေးချောင်းတွေတော်လှန်ရေးသမားတွေစီရီယန်တွေနိုင်ငံရေးသမားတွေရောက်လာပြီးနောက်ပိုင်းတည်းကမဲဆောက်ဟာခိုးဆိုးလူရက်တွေပေါ်လာတဲ့ဓမြတွေပေါ်လာတဲ့အကြမ်းဖက်တွေတောင်းကျမ်းတွေပေါ်လာတဲ့ဒါကြောင့်မဲဆောက်ကိုငါတို့ထိုင်းအစိုးရအနေနဲ့ကောင်းကောင်းကင်တွယ်ရမယ်အဲ့ဒီလိုမျိုးဖြစ်အောင်ထိုင်းအစိုးရကမဲဆောက်ကိုကောင်းကောင်းကင်တွယ်ပြီးဆိုရင်ဘယ်သူတွေနစ်နာမလဲတော်လှန်ရေးသမားတွေနိုင်ငံရေးသမားတွေအများကြီးနစ်နာပဲအဲ့ဒီလိုဖြစ်အောင်မဲအောင်လိုက်ကဖန်တီးတာမဲဆောက်ကိုပြဿနာတက်အောင်လုပ်တာပေါ့ဗျာဒုစရိုက်မြို့တော်အကြမ်းဖက်မြို့တော်ဖြစ်အောင်မဲဆောက်ကိုမဲအောင်လိုက်ကတစ်ဖက်လက်နဲ့ဖန်တီးတာနော်မဲဆောက်ကိုဒုစရိုက်မြို့တော်ဖြစ်အောင်အကြမ်းဖက်မြို့တော်ကြီးဖြစ်အောင်မဲအောင်လိုက်ကဖန်တီးတာဒါမှထိုင်းဆိုရကအဲ့ဒီအကြမ်းဖက်ဒုစရိုက်တွေကိုနှိမ်နှင်းမှာအဲ့လိုနှိမ်နှင်းရင်ဘယ်သူတွေတွားထိကြိုက်မလဲဆိုရင်တော်လှန်ရေးသမားနိုင်ငံရေးသမားတွေအများကြီးတွားထိကြိုက်တယ်ဒါကြောင့်မဲဆောက်ကိုစစ်တပ်ကတစ်ဖက်လှည့်နဲ့နော်ဒုစရိုက်မြို့ကြီးဖြစ်အောင်အကြမ်းဖက်မြို့ကြီးဖြစ်အောင်သူဖန်တီးနေတာတော်လှန်ရေးသမားတွေထိကြိုက်အောင်လို့ပေါ့နော်ဒါကြောင့်ဘုရားတို့မဲဆောက်မှာရှိတော်လှန်ရေးသမားနိုင်ငံရေးသမားတွေဂရုစိုက်ကြပါဒါမဲအောင်လိုင်းရုံမာမှုတွေပေါ့နော်နောက်တစ်ခုကထိုင်းနိုင်ငံကချနဘူရီခရိုင်မှာခိုးဝင်လာတဲ့တရားမဝင်မြန်မာနိုင်ငံသား80ကျော်ကိုထိုင်းကဖမ်းဆီးလိုက်တယ်နောက်ကွာလာလမ်ပူမှာမြန်မာနိုင်ငံသားများအပါအဝင်နိုင်ငံသား1300နီးပါးကိုဖမ်းဆီးပလိုက်တယ်နောက်တစ်ခုကဒါတော်တော်ကံကောင်းတဲ့သတင်းတစ်ခုပေါ့နော်အမေဇုံတောနက်ထဲမှာမိချောင်းနေရှိတဲ့ရေကန်ထဲကိုလေရင်ပြတ်ကျသွားတာ9ယောက်စလုံးကိုအသက်ရှင်ကယ်နိုင်ခဲ့တယ်မိချောင်းနေရှိတဲ့နော်အမေဇုံတောနက်ထဲကကန်ထဲကိုလေရင်ပြတ်ကျသွားတာအဲ့ဒါကိုကယ်တင်နိုင်ခဲ့တယ်ဗျာဒါဝမ်းသာစရာပဲပေါ့နော်ဟိုတို့ဘိုလီဗီးယားနိုင်ငံအရှေ့မြောက်ပိုင်းကနေပြီးတော့ထရီနီဒက်ရှိဘူးရဲ့ဒေသကိုလေကြောင်းခရီးတို့ပြန်တန်းတဲ့အချိန်မှာအင်ဂျင်ဆက်ချုပ်ယွင်းပြီးတော့အဲ့မိချောင်းတွေပေါ်တဲ့ကန်ထဲကိုလေရင်ကပြတ်ကျသွားတယ်အဲ့ဒီလေရင်ပေါ်မှာခလေး1ယောက်အမျိုးသမီး3ယောက်စုစုပေါင်း9ယောက်36နာရီကြာတဲ့အထိကိုလေရင်အပေါ်မှာမတ်တရက်ပြီးနေရတယ်ပေါ့နော်ကတိကတ်တက်မတ်တရက်ပြီးတော့မိချောင်းတွေမစားအောင်လေရင်ပေါ်မှာကတိကတ်တက်မတ်တရက်ပြီးတော့36နာရီအသက်ရှင်နေထိုင်ခဲ့ရတယ်ပေါ့နော်အဲ့36နာရီကြာမှကယ်ဆယ်ရေးသမားတွေရောက်လာပြီးတော့အသက်ရှင်လျက်ကယ်တင်နိုင်ခဲ့တယ်ဒါကောင်းတယ်ပေါ့နော်နောက်တစ်ခုကဖင်လန်နိုင်ငံမှာတိုက်လေရင်တစီပြတ်ကြတယ်တဲ့နောက်အမေရိကန်နိုင်ငံမှာလည်းပဲအမေရိကန်လေရင်တင်သင်္ဘောမှာ4ကြိမ်နဲ့တိုက်လေရင်2စီးပြတ်ကြတယ်4ကြိမ်နဲ့ပြတ်ကြတာသူတို့ကပြတ်ကြမယ်ဆိုလဲပြတ်ကြခြင်းစရာအမျိုးမျိုးကတိကတက်ကိုလေ့ကျင့်ကြတာအမေရိကန်လေရင်မှုတွေကနော်အမျိုးမျိုးကတိကတက်ကိုဒီလေ့ကျင့်ကြတာအဲ့တော့မတော်မဆဖြစ်မှာပဲလीမတော်မဆဖြစ်မှာပဲနောက်တစ်ခုကအိန္ဒိယနဲ့ပါကစ္စတန်စစ်ပွဲကြီးစနေပြီပေါ့နော်အိန္ဒိယနဲ့ပါကစ္စတန်စစ်ပွဲကြီးစနေပြီအိန္ဒိယကပါကစ္စတန်ကိုမစ်ဇိုင်းဒုံးတွေနဲ့ပစ်ခတ်တာပထမနေ့မှာပဲပါကစ္စတန်ဘက်က19ယောက်သေဆုံးသွားတယ်နောက်အိန္ဒိယရဲ့တိုက်လေရင်5စီးနဲ့ဒရုန်းပေါင်းများစွာကိုလည်းပါကစ္စတန်ကပစ်ချခဲ့တယ်ပေါ့နော်
အခုအိန္ဒိယနဲ့ပါကစ္စတန်ဘာတွေဆက်ဖြစ်အောင်မလဲတော့ဖိုးလည်းမသိဘူးဖိုးကတော့မဖြစ်မှာကိုစိုးရိမ်နေပေါ့နော်ဘာကြောင့်မဖြစ်မှာကိုစိုးရိမ်လဲဆိုရင်အိန္ဒိယရောပါကစ္စတန်ရောနှစ်နိုင်ငံလုံးကမတူတည်ငတေမိုင်းပြီးရောဆိုပြီးတော့မဲအောင်လိုက်ကိုစစ်လက်နက်ပစ္စည်းတွေထောက်ပံ့ပေးခဲ့တဲ့လူယုံမာနိုင်ငံတွေပေါ့နော်လူယုံမာနိုင်ငံတွေပေါ့တော်ရုံပါတယ်ပေါ့နော်ဂန္ဒီလက်ထက်တုန်းကပဲအိန္ဒိယကြီးကကောင်းတာဂန္ဒီမရှိတော့တဲ့နောက်ပိုင်းမှာအိန္ဒိယကြီးကဘဒုတည်ငတေမိုင်းပြီးရောဆိုတဲ့ရုံမာတဲ့အသွင်တရံကိုပြောင်းသွားတယ်ပေါ့နော်ခုလည်းပဲမဲအောင်လိုက်ကိုလေရင်စီတွေလက်နက်ပစ္စည်းတွေအိန္ဒိယကအများကြီးထောက်ပံ့ခဲ့တယ်အခုပြဿနာတက်ပြီးအဲ့ဒါဝတ်လေတယ်လို့ခေါ်တယ်ဝတ်ဆိုတာပန်ကာလိုပဲလဲနေတာတနေ့နေ့တစ်ချိန်ချိန်ကိုယ့်အလှက်ကိုတေချာပေါက်ရောက်လာမှာအခုအိန္ဒိယရောက်လာခဲ့ပြီအခုအိန္ဒိယနဲ့ပါကစ္စတန်စစ်ဖြစ်ပြီမဖြစ်မှာကိုဖို့စိုးရင်တယ်ပေါ့နောက်တစ်ဖွဲ့ပဲကြံတော့တယ်မြန်မာနိုင်ငံကိုလေရင်စီတွေထောက်ပံ့ခဲ့တဲ့တီတီလင်္ကာဟုတ်လားတီတီလင်္ကာမွဲကျသွားတယ်နော်တီတီလင်္ကာမွဲကျသွားတယ်နောက်ဘင်္ဂလားဒေ့ရှ်ရှိတ်ဟာစီနာထွက်ကိုပြေးရတယ်ဘင်္ဂလားဒေ့ရှ်ရှိတ်ဟာစီနာထွက်ကိုပြေးရတယ်နောက်အိန္ဒိယပါကစ္စတန်အခုစစ်ဖြစ်ပြီနောက်ရုရှားယူကရိန်းအခုစစ်ဖြစ်ပြီအစ္စရေးပါလက်စတိုင်းအခုစစ်ဖြစ်ပြီနော်တရုတ်နဲ့ထိုင်ဝမ်ပဲကြံတော့တယ်တရုတ်နဲ့ထိုင်ဝမ်လည်းမြန်စစ်ဖြစ်ပါစေဘူးဖို့ဆုတောင်းတယ်ဘာဖြစ်လို့တရုတ်နဲ့ထိုင်ဝမ်စစ်ဖြစ်ပြီဆိုဒါမရောက်နိုင်သွားပြီမရောက်နိုင်သွားပြီအခုတရုတ်ကမြန်မာနိုင်ငံရဲ့အရေးမှာတအားကိုဝင်ရှုပ်နေတာဝင်ရှုပ်တဲ့အပြင်ကိုပါလာရှုံးမျိုးကိုသူကတိမ့်ပါတိမ့်လိုက်သေးတယ်အခုလာရှုံးမျိုးကိုမဲအောင်လိုက်တိမ့်တာလည်းမဟုတ်ဘူးကိုကတ်သိမ်းတာလည်းမဟုတ်တရုတ်သိမ်းလိုက်တာလာရှုံမျိုးကိုတရုတ်အုပ်ချုပ်နေတာတရုတ်နဲ့ထိုင်ဝမ်စစ်ပြလိုက်လို့ရှိရင်ဒါမင်းအောင်လိုက်သွားပြီပေါ့နော်ဖြစ်ပါစေလို့ပဲဆူတောင်းနေတာမကြဘူးဖြစ်လာနိုင်တယ်ပေါ့နော်ဖြစ်လာနိုင်တယ်ဆိုတာကိုပြောကြရင်းနဲ့ပဲဟိုဝင်လိုက်ကိုဒီမှာတွေပဲအဆုံးသတ်လိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေအသက်နာကင်းကြပါစေဗျာ